ရှာစာမင်းဝေးပြေးခြင်းဟာလီပြိုကနေရန်ကုန်အသွားမှာတိတ်မောက်ပြီးတော့ဂုံးကြော်တရားအောက်ကြာရောက်ခဲ့ပြီးတော့လူ14ဦးတေဆုံးခဲ့ပါတယ်ဒီသတင်းကိုတော့ဦးမြတ်သူရကပေးပို့ထားတာပါပြည်တော်ကနေရန်ကုန်ကိုခီးတဲ့43ဦးတင်ဆောင်လာတဲ့ရာဇာမင်းခီးတဲ့ရင်ဟာရန်ကုန်မန္တလေးမြန်လမ်းမကြီးမိုင်နံအမှတ်199မြင်းဆောင်6ကိုဝန်တိုက်မိပြီးအချိန်မထင်းတဲ့တော့ပဲဝက်လက်မီရထားဂုံးကျော်တရာအောက်သို့ထိုးကြတင်မောက်ခဲ့တာဖြစ်ပါတယ်။ဒီရင်တိမ်မောက်မှုကြောင့်ခီးတဲ့73ဦးနဲ့ကာစပယ်ယာတအုပ်တို့နေရာမှာတင်ဆောင်ခဲ့ပါတယ်။ဒဏ်ရာခီးတဲ့29ယောက်နဲ့26ယောက်ကိုနေပြည်တော်ကနေထောင်ဆေးရုံချင်းနဲ့3ယောက်ကိုလေဝဲမြို့နယ်ပြည်သူ့ဆေးရုံမှာစေကူတာမှုပေးနေတယ်လို့သိရပါတယ်။ဟုတ်ပါအရင်ကျွန်တော်ကလူရင်းကတင်မောက်မှုအော်ကျူလာဟုတ်ကဲ့ဟိုတော့ဒီအသေးစားဦးတော့သူရှင်ရှင်ချိန်မှာခီးတဲ့တင်ရင်မောင်းနေလာတဲ့ရင်မောင်းကိုကင်းထောင်ဆေးုံကြီးမှာစေကူတာမှုပေးနေပြီးဥပဒေအရရေယူဆောင်ရွက်မှုတွေပြုလုပ်သွားမယ်လို့သိရပါတယ်ရင်မောင်းကရက်တော့ဆရာလုံးဝမလို့ကျွန်တော်ဖြစ်စဉ်ညပြပြချင်းသူ့ကိုကျွန်တော်တွေးဖောက်ပြီးတော့တွေးစစ်တယ်အခုဆေးုံကြီးရှာနေကျွန်တော်ချက်ချင်းဖုံးဆက်ပြောတယ်ရက်တော့ထားခြင်းလုံးဝမရှိဘူးတရားဝင်ကျွန်တော်တို့အဲကျွန်တော်ရက်တော့ဖို့အကြောင်းပြန်မှုရှိပါတယ်ဒါလုံးဝရက်တော့မှာတော့တို့တော့လည်းပဲအဲသူတောင်းရှိတယ်တော့ဝါလေးကကြီးပဲသောလေးကြိုက်တုံးတုံးဟောင်းတုံးတုံးရှိအကုန်ပါပါပေါ့ရန်ကုန်မန္တလေးအမြန်လမ်းမကြီးဟာရင်မတော်တဆမှုအများဆုံးဖြစ်နေတဲ့လမ်းမကြီးတစ်ခုဖြစ်နေပြီးအများအပြားအင်စည်းကားနဲ့ကားအသေးတွေမှာအဖြစ်များပါတယ်အခုလိုမျိုးခီးတဲ့တင်ကားအခြေတိမ်မမှုဟာအုံချိန်မြောက်ဖြစ်ပြီးအခုတစ်ချိန်ဟာလူသေဆုံးမှုအများဆုံးပတ်တော်ဆမှုတစ်ခုလည်းဖြစ်ပါတယ်ဒီသတင်းကိုကျွန်တော်မြတ်သူရနေပြည်တော်ကပြပို့ထားတာပါ